မလ29ရက်နေ့2021နှစ်မှာအကျန်းဖတ်စစ်အုပ်စုဟာမြို့လေကောင်းမှာဘုံခွဲသွားခဲ့ပါတယ်အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးညီမလေးတယောက်ရေးထားတာကိုပြန်လည်တင်ပြလိုပါတယ်တာမွေတုတ္တနလန်ဖြစ်စဉ်အသေးစိတ်ပါလူမသိသူမသိတည်သွားတဲ့အလောင်းဘယ်နှလောင်းရှိပြီလဲ12နာရီဝန်းကျင်မှာညီမတို့လမ်းထိပ်တာယာတွေမီးရှို့ထားလို့ခွေးတွေသွားခွေးတွေရောက်လာပြီးလာရှင်းပါတယ်ပြန်သွားပြီးနောက်တစ်ခေါက်လာတဲ့အခါမှာအချို့ကောင်လေးနှစ်ယောက်ကသူတို့ပြန်လာလို့ညီမတို့လမ်းထဲကိုဝင်ပြေးတာပါ12နာရီခွဲဝန်းကျင်မှာပဲညီမတို့လမ်းထဲပြေးလာတဲ့သူတွေကိုညီမအိမ်အောက်မှာတင်တနက်နဲ့လိုက်ပစ်တာလွတ်သွားပါတယ်နောက်မကြာမီမှာပဲသူတဒနာလမ်းကအတိကသူအိမ်ရှိမှကောင်လေးတယောက်တည်သွားပြီးဆိုပြီးဖုံးဆက်လာပါတယ်တည်သွားတာကတိုက်ပေါ်ပြေးတာတွေ့ပြီးစစ်ခွေးကဘုံနဲ့ပြစ်လိုက်တာလက်ပြက်ပြီးအတိခန်းရှိမှမျက်စိရှိတင်ဆုံးသွားတာပါသူတို့အိမ်လဲအပေါက်ဖြစ်သွားပြီးနားပါဥသွားတယ်အခုကောင်းကောင်းမကြားပါဘူးတဲ့ပြောပြတဲ့ဗီဒီယိုရက်ကော့ကိုတော့ပါစင်နယ်ရချမှတ်ပြတော့ပါဘူးသူငိုပြီးပြောနေတာမျက်လုံးနဲ့မြင်တော့တာပဲညီမတို့အနီးနားဆိုတော့ခဏကြာတာနဲ့ခွေးတွေရောက်လာပြီးဘုံရှာမယ်ဆိုပြီးမိုင်းရှာခွေးတွေခေါ်ပြီးလော်နဲ့အော်ပါတယ်မိုင်းရှင်းမှမို့ထွက်မလာနဲ့ခေါင်းထွက်ခေါင်းပြစ်ဆိုပြီးအဲ့ဒီပက်လေအော်ပါတယ်စနိုက်ပါသမားတွေလည်းနေရာယူထားနေပါပြီညီမတို့အနေပိုင်းမှာဆိုတော့တစ်ပင်တွေကွယ်ပြီးဘလို့မှ record ယူမရပါ3နာရီဝန်းကျင်မှာပဲတိမ်မော်တိမ်တက်လက်လုံဘုံတွေရှိမရှိရှာဖို့ကိုကြီးပြူစွာလက်ခံမှာဆိုပြီးထတ်အော်ပါတယ်တကယ်တမ်းလူတည်တဲ့တိုက်ကလူတွေစင်းလာခိုင်းပြီးရှာမယ်ဆိုပြီးလုပ်ပါတယ်အတိပြောချက်အရာဘာပစ္စည်းမှယူခွင့်မရှိပါဖုံးမာယူခွင့်မရှိပါခဏကြာတော့ညီမတို့အိမ်နာအထိမြေတိုင်းပြီးအဲ့တိုက်နာမှာတဲအိတ်တွေပုံမိုင်းခွဲသွားတာပါညီမတို့အိမ်အထိတုံတက်သွားပါတယ်အဲ့ဒီမှာပြည်သူလှုပ်တဲ့ပုံခွင်းစင်ပါတယ်အလောင်းတဲတဲ့နေရာမှာလဲတိုက်ကလူတွေကိုဘသူဘယ်ဝါမှမသိအောင်နောက်ကျောပြီးခိုင်းပြီးတဲသွားတာလို့ပြောပါတယ်ရက်ကော့လုံးဝယူမရတဲ့အခြေအနေပါအဲ့ဒါတွေပြီးတော့3နာရီခွဲကျော်တော့ပြန်ထွက်သွားပါလေတည်သွားတဲ့ကောင်လေးကဖောက်သွားတယ်ဆိုတာလုံးဝမဟုတ်ပါဒီနေ့သင်္ကန်းစားကတကယ်တမ်းဆိုဘယ်သူမှဝင်ကူညီလို့မရပါဘူးနောက်ပြီးလူမသိသူမသိအသက်ခံရပြီးအလောင်းတွေပျောက်နေတာဘလောက်ရှိပြီလဲဒါကတော့တာမွေတုတ္တနလမ်းရဲ့ဖြစ်စဉ်အသေးစိတ်ပါရေးတော်ပုံအောင်ရမယ်ရက်ဆက်ကြမ်းကြုတ်အကြမ်းဖက်တဲ့စစ်အုပ်စုမုတ်ချကြာဆုံးရမယ်